Sigma squared root of 1 by n sigma h square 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 root of 1 by n sigma h square
x bar the whole square. 6 bar x square by n minus x bar the whole square. Standard deviation of the variable not again. Paramazo sub posa musa mean standard deviation. Chakai. Mean chai susubaldi, ye donesa. Standard variation logic, dilusialome, prama the line x, you get the line x there, x bar no, piroma x minor, x bar the whole square. Piroma variant in some. Variant this much square looting a x minor x bar, poundlet, tea, a ye donesa. Piroma standard division logic, yat had a variant on that case. Daria to do it. ဒီဟုတ်တယ်ဥဒ္ဒနာဒါပေမဲ့ဒုတိယအေရိုထားလိုက်တနည်းပြည်ရအောင်ပါဒီဒီနေပြီဒီနေပြီပြီးတော့မှဒုတိယမျိုးစားဒုတိယမျိုးစားဘာပေးထားလဲဆိုတော့စစ်မှာစုစုပေါင်းလက်တံမိုးတွေပေးထားစစ်မှာအိုမီဂါပေးထားတယ်စစ်မှာအိုမီဂါစကွဲပေးထားတယ်မင်းစတာခိုင်နဲ့စတန်ဒတ်ဒီဗီရှင်းစတာခိုင် ပုံနေမိတောင်းရတယ်စောစောနဲ့မတူတော့ပုံနေမိတောင်းရတဲ့အခါမှာမင်းကိုလိုချင်အိုမီဂါစကွဲကိုလိုချင်ဘာမှိုင်အဲစစ်မှာအိုမီဂါပေးရန်ပေးရလိုချင်စစ်မှာစကွဲကိုလိုချင်စစ်မှာအိုမီဂါစကွဲဘာအဲမိုင်းနဲ့အိုမီဂါစကွဲတခုစကွဲပြီးစတန်ဒတ်ဒီဗီရှင်းလိုချင်ဗီဒီယိုနဲ့အကင်းရှာ ဒီတိုင်းမဲ့မင်းတို့လိုချင်စုစုပေါင်းဒီအရေအတွက်နဲ့စာဗီဒီယိုလိုချင်စစ်မှာ x2/n - စစ်မှာဘာ2စကွဲပြီးတော့မှာစတန်ဒတ်ဒီဗီရှင်းလိုချင်ဗီဒီယိုနဲ့အကင်းရှာဒါဒုတိယမျိုးစာပြီးတော့မှာပိုစရှင်တင်ရပြတင်ရပြတဲ့အခါမှာ၄ပုံပုံလိုက်၄ပုံပုံလိုက်တယ်ဆိုတော့ 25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 
see arrange slope gulu. Piro maba tapiam let's in that quatire uluji, apa quatai here, lua quatai no. Then you have to join 2-3 here, 2-1 no. Pihara ganaoji, set alone soe, magi, magi su alema tijasi, sit halo, chingalo, nangalung pela, lema talo. Dio lea taloa chutu, median yam. Piro matua. ဒီဘက်မှာငါးလုံးပဲတယ်ဆိုတော့မာဂိမ်းပဲမာဂိမ်းပဲဖြစ်တဲ့အတွက်အလဲမှာတစ်လုံးပဲရှိတယ်ကျူပါဒီမှာလဲငါးလုံးပဲလိုက်တော့အလဲမှာတစ်လုံးပဲရှိတယ်ကျူသတိအင်တာကွာတိုင်းရိတ်ကိုလိုချင်ကျူသတိတွေအားကျူအောင်လို့မာဂိမ်းတဝက်စီပဲလိုက်တော့လဲမာဂိမ်းပဲဒါဆိုအလွယ်ဆုံးပုံစံမျိုးစားအင်တာကွာတိုက်ချရတာဒီမှာပေးထားတာငါးလုံးကိုလုံး
ဒီမှာရှေ့လေးလုံးနောက်လေးလုံးပယ်လိုက်ပယ်လိုက်တဲ့အခါမှာအလဲမှာတစ်လုံးကျူတူရတော့ပန်းယူလို့ရဒီမှာလေးလုံးပယ်လိုက်တဲ့အခါမှာအလဲကရနှလုံးဖြစ်နေနှလုံးဖြစ်နေကျူအောင်လို့ကျင်ပေါင်းပြီးနှစ်နဲ့စာကျူတရိရလည်းလေးလုံးဆိုတော့အလဲမှာနှလုံးဖြစ်နေပေါင်းပြီးနှစ်နဲ့စာကျူတရိကျူတရိထဲကကျူအောင်နှုတ်ရင် interquartile ညာကာမဂိမ်းတွေအတွက်ပေးထားတဲ့ကဏ္ဍအစုံငိမ်းဖြစ်နေပေးထားတဲ့ကဏ္ဍအစုံငိမ်းဖြစ်နေအလဲမှာတစ်လုံးနဲ့မရှိနှလုံးဖြစ်နှလုံးဖြစ်နေကျူတူရဲ့ကံဘူးမီဒီယာကိုလိုချင်အဲ့နှလုံးပေါင်းနှစ်နဲ့စာကစုံငင်းဖြစ်နေစုံငင်းဖြစ်ပေမဲ့ချင်းငါးလုံးနောက်ငါးလုံးပယ်ထားတဲ့အတွက်အလဲမားတစ်လုံးပဲရှိတယ်ကျူဝါတစ်လုံးပဲရှိတယ်တွက်ဆရာမလို့ကျူတရိရလည်းတစ်လုံးပဲရှိတယ်တွက်ဆရာမလို့ပြီးတော့ interquartile ring ကိုလူချင်းကျူတရိထက်ကျူဝါကိုနှုတ်လူချင်းနဲ့တန်မှုရပေးထားတဲ့ကဏ္ဍဆက်နှလုံးစုံငင်းပိုင်းလိုက်တော့လဲစုံငင်းနဲ့ရတယ်အဲ့ဒါမျိုးကအဆုံးပဲသူကပေးလိုက်တဲ့ကဏ္ဍစုံငင်းဖြစ်တဲ့အတွက်အလဲမားနှလုံးဖြစ်နေပြီးတော့ကျူတူးလူချင်းနှလုံးပေါင်းပြီးတော့နှင်းနေစားပြန်ဒီဘက်မှာ6လုံးပယ်ထားတဲ့အတွက်6လုံးမှာအလဲကောင်မှာ2လုံးဒါပေမဲ့ဒီ2လုံးကတူနေတဲ့အတွက်မတွက်တော့ပဲနေတာအမှန်ဒီ2လုံးပေါင်းအင်းနဲ့စာဒီမှာ9နဲ့6နဲ့ပေါင်းအင်းနဲ့စာထုံးစံအတိုင်းပဲ interquartile ring ကိုလူချင်း2 3ခဲရာ2 2ဘောင်းနှုတ်ဒါဒီပြီးခါပြီးတော့ frequency table ထပ်ကြည့်ကြစီရထပ်ကြည့်ကြစီရ2မျိုးရှိတယ်ရိုးရိုးထပ်ကြည့်ကြစီရရဲ့interval တတိယဖြစ်တော့ group ဖွဲ့ group လေးတွေဘယ်နဲ့ပဲကြာဆိုပြီးတော့ကြာပိုင်းလေးပေးထား interval data ပေးထားရင်တွက်တာ frequency table ပေးထားလို့ရှိရင် mean x bar ကိုလိုချင် sigma x by sigma f median ကိုလိုချင် sigma f x by နဲ့ x bar the whole square by sigma f ဒီပုံနဲ့နီးအတုံးနဲ့ဒီပုံနဲ့နီးအတုံးများတယ် sigma f x square by sigma f minus x bar the whole squareဒီပုံနေနည်းညက်ထားတွားထပ်ကြည့်ပြစရာပေးထားတယ် frequency table လို့ခေါ် frequency table ပြီးရင်ကိုယ့်ကိုငါးကွက်ဆွဲမယ်ငါးကွက်ဆွဲတဲ့အခါမှာပထမဆုံးတလိုင်းက x ဒုတိယတလိုင်းက f ပြီးတော့ fx ပြီးရင် x ကိုနှစ်ထပ်ပြီးရလာတဲ့နှစ်ထပ်နဲ့ဒီ f နဲ့ x နဲ့တစ်ခါညောင်းတယ် f နဲ့ x2 နဲ့တစ်ခါညောင်းတယ်နှစ်ခါညောင်းပြီးတော့မှဒီ f တန်ဖိုးတွေပေါင်းထားမယ် fx တွေပေါင်းထားမယ်အဲ့ဒီဒီတန်မိုးတွေပေါင်းရမယ်စုံစုံတန်မိုးပြီးတော့မှ mean လိုချင်တဲ့ဆိုလို့ရှိရင် sigma f by sigma f ဒီနှလုံးစားလိုက်မယ်ကဲ့ရဲ့နှလုံးစားလိုက်ရင်လိုချင်တဲ့အဖြစ် mean ရမယ်ဘေးရဲ့ဘေးရဲ့ကိုလိုချင်ဒီပုံနေနည်းကြက်ထားဖို့လိုတယ် sigma square equal to sigma f square by sigma f minus h bar the whole square ခဏခဏယူမြန်မြန်ရအောင်ယူမမအောင်ယူဒီတော့ဒီဒီတန်မိုးကိုဒီ sigma f တန်မိုး90နဲ့စားပြီးတော့မှ h bar အပေါ်တန်မိုးနတ်ထက်နဲ့နှုတ်ဒီကနောက်ကယ်ကူလေတာရိုက်ခွင့်ပေးထားတယ်ကယ်ကူလေတာရိုက်ပြီးရှင်းလိုက်ပြီးတော့မှ variant တန်ဖိုးလိုချင် sorry standard variation ကိုလိုချင်ရထားတဲ့ variant တန်ဖိုးကိုနတ်ထက်ကိန်းစာဒါအုပ်စုတစုဖြစ်သွားတယ်ထပ်ကြင်ပြစရာပေးထားရင်တွက်တဲ့ပူစာထပ်ကြင်ပြစရာပေးရင်ငါးကွက်ဆွဲမယ်တေးချမှတ်ထားမယ် h ရဲ့ f ရဲ့ fx ရဲ့ x2 ရဲ့ fx fx the whole square ပြမီးလို့ကျစ်စမာ f by sigma f sigma f နဲ့ရည်ပဲစားတယ်ဒီမှာ sigma f x ဒီမှာ x ပါနှစ်ထပ်ပါဒီမှာ x ဒီမှာ x square ဒီမှာနှစ်ထပ်ပါလို့အဲ့လိုအလွယ်တကူမှတ်ထားရင်ရဒီမှာနှစ်ထပ်ပါတဲ့အတွက်ဒီထဲကဟာဒီအကုန်လုံးကနှစ်ထပ်ကြီးပဲတနည်းအားဖြင့်ပြောရင် variant ကွဲလက်ချက်လို့သုံးမယ်ဒီရင်တော့ဒီမှာဒီပုံနေနည်းချက်ထားမယ် variant sigma square ကိုလို့ကျစ် sigma f the whole square by sigma fminus x bar the whole square be standard deviation လို့ကျင် square root of variance သောသောအတိုင်းမှာငါးကွက်ဆွဲမယ်အမြဲတမ်းပဲ sigma f အတွက်ကို f ကိုပေါင်းထားမယ် fx ကိုပေါင်းထားမယ် fx square ကိုပေါင်းထားမယ်ဒီ၃ကွက်ကိုပေါင်းဖို့ဒီပုံစံတူတူပဲတပုတ်ကြည့်ရင်ရတယ်အောက်စုပြောင်းသွားတွားပါလဲဆို group လို့ခေါ်တယ် group လို့လည်းခေါ်တယ် interval လို့လည်းခေါ်တယ်interval ရဲ့ထုံးစံတရားနဲ့ white queen ဆိုရင်အောက်မှာ equal sign မပါဘူး။တနည်းအားဖြင့်ပြောတော့တုံညမပါဘူး။ down queen ဆိုရင်30။ down queen ဆိုရင်အောက်မှာ equal sign ပါတယ်30ပါတယ်။တကယ်လို့30ဆိုတဲ့ကဏ္ဍတစ်လုံးရရင်ဒီထဲကိုထည့်ဒီအုပ်စုထဲမှာထည့်30ဆိုရင်ဒီထဲမှာမထည့်ရဘူး။20ဆိုရင်ဒီအုပ်စုထဲမှာထည့်မယ်ဒီအောက်အုပ်စုထဲမှာမထည့်ရဘူး။ဒါက down queen ဆို interval open close notation လို့ခေါ်တယ်။ open close notation မှာဒီ white queen နဲ့ရေးတာ open down queen နဲ့ရေးတာ close notation လို့ခေါ်အဲ့ open ဆိုလို့ရှိရင်မပါဘူးဒီကဏ္ဍမပါဘူးအောက်မှာ equal sign မပါဘူး down queen ဆိုရင်အောက်မှာ equal sign ပါပြီးတ
ปีนี้ดีกว่าจะ6 ตัวมั้ยจ๋าไปปีรู้สิ6กว่าตัวมั้ยอเลยก็มาไม่ป่อยไม่ป่อยหรอกลูกจีนไปท่าได้กระนั้นนั้นลงป่าวเนี่ยๆซะอินเตอร์เวลกระนั้นนั้นลงป่าวมีรอเนี่ยๆซะเนี่ยตรงเนี้ยเนี่ยเส้นเนี่ยป่าวเนี่ยๆซะ
ตัวกว่าตายอ่ะ25ไก่นุ่นซอลีเนี่ยกောက်ซาไลน์25ไก่เนี่ยมีเดียมซอลูชั่นยัดหาได้กระนั้นเนี่ยกောက်ซาไลน์ปีรอมาอัปกว่าตายอยู่เจอปอนะลงปองไงปอนะลงปองไงตายอ่ะอะมาโมเห็นเลยลีเนี่ยซาตรงเนี่ยเนี่ยด่าอลายีทานะ25ไก่นุ่นงาเซยไก่นุ่นคนะ25ไก่เนี่ยด่าเรียดีกระนั้นนี่เนี่ยตวยจ๋าเลยจ๋าไม่รู้ปีรอมายัดหาได้25ไก่ ตามมาเนี่ยตีชาคลีตีชาเนี่ยดาวไวตามุดีดีดาวมุดีไวตามุดนั่นสังหารยาไก่นุ่งงาเซียไก่นุ่งนั่นสังหารยาไก่นุ่งนุ่งงาเซียไก่นุ่งนุ่งนั่นสังหารยาไก่นุ่งนุ่งสวาคุมิลิเตฟฟรีเควนซีโอเดียวละนี่ชื่อสัตว์ลีสวาคุมิลิเตฟฟรีเควนซีโมลุแต่นี่อาทิตย์ตัววายตามุดีเราวายตามุดซาจิมวายตามุดนั่นสัตว์เทสโรนั่นสัตว์เทสเดอเอ็กซ์ตามุดพันจีไลปีมายาคันมันจีตงเซ่วายตามุดชิลิเซนี่วายตามุดลิเซนี่พิเดมียาไลจี ไปตามมือลิซเซนนี่เพื่อจะมาอีสตันบูอาเปล่าเลยส่วนลิซเซ่ชอบชอบยีราลาติดกันนั่นเนี่ยมามาโม่ไปบลูเลยสุดที่มีกุยอาคุณเล็บผมมุติเอปูกุยวายจีปูจีวาเลยใช่วายเนี่ยที่อันเนี่ยวาเลยถ้ามันจีเราไปยังถ้ามันจีเราไปยังเลยสุดเลยจะที่มา approximate ลุยฮะเซลล์ที่ไตเซลล์ตัวมาโม่เซลล์ปงเตียวเนี่ยเดียวปงตัวมาโม่เดียวจะไม่ยุ่งสักขันละจีอ่ะปรากฏได้ลุยเจนไปดูชาเลเวตียงเต็นฮะ ไปลุชาเลสไว้แต่มุชอบเสตโตที่ไว้แต่มุชอบเสตโตมาอังจิลาไอ้แต่มุเปล่าสิเลยที่มายานยาวิสุรมาทงสันไดเมเลียกองจุดตูยาจูวันเนี่ยจุดตรีจุดตรีเนี่ยจูวันโนโดยเฉพาะที่อินทากวาไตรีโนยาการเนี่ยที่อันเนี่ยนับปุ๊บสันเนี่ยมิวซาจุดตูเวจะพูดยังยาวิไม่รู้แค่เดชสิอาเรียนี่เนี่ยมาเชื่อเลยแค่เดชจีริตูมาโมเดียตัวเจ้า ปีนดาเยจีเลยแต่จีเรียที่ตรงเนี่ย correlation สัตว์ตัวเจ็บมูยาร์เอมูกายยาวกันมูยาร์ามยาวาร์เอตบะตัวเนี่ยเลยอันนี้สัตว์ตัวเจ็บสิเลยส่วนนี้ correlation ของเขาอันนี้สัตว์ตัวเจ็บสิอันนี้สัตว์ตัวเจ็บตั้งดาร์เอกามาตรงมิวสิตั้งอันนี้สัตว์ตรงมิวสิตัวตาราเซมอมติวิโรตั้งดาร์อะไรสิเลยอันนี้ positive negative เนี่ยพบได้เลย number variable มติวิโรตั้งดาร์อะไรสิเลยสัมพันธ์มาติดไปภาษาลูกคอเลย จำนวนอักขุลีลาเมกรีเลเวียกรณีเช่นนิวซาริชูออฟเชนลูกบอลข้ามสาเร็จตามบุริชูออฟเชนริชูสุดสาขาจังเลเรนโนตันยาพิจารณ์กับวิลโกลสตีรูบารุตงนับบุริชูออฟเชนส์โกลสตีรูอัสเซสเรชันอัปจังเลเรนโนจังเลเรนโนมามามาลีเนียเวลีดาร์เรนนันลีเนียลงวันลีลาด้วยลีเนียสุดรอบเนียนชอบ เนียนเท่าสุดหรอเนียนเท่าเนี่ยปฏิบัติจูบาริตีกามเลยส่วนเนียนเท่าเนี่ยทงสายอ่ะเป็นเช่นเอามาชีบีโดนี่เป็นเช่นอโปมาชีแต่เนียบีโดนสรุปไปเรียนรู้แล้วขอได้ที่มาเราคอร์เรลิชันลูกของคอร์เรลิชันต่างบัวว่าแต่ประการในบีโดนี่ประการเนียนนี่เลยทั้งทุกสัตว์ที่ตาเข้าทาร์เรติตาเรียที่เนียนเท่าบอกว่าโกชีเดส่วนแต่เนื้อคอร์เรลิชันอัฟเฟอร์โพสต์คอร์เรลิชันลูกของแต่แกลุ่มเนี่ย ตัวดูอยู่ท่าเรือที่ตาเข้าท่าเรือที่ตาอนุสาที่รู้เอาไปเอาใส่วาเลยแต่ประการนี้อย่าไปกูเอาใส่วาเลยเอาใส่วาเลยสุลุชินได้มิวโอคอร์เรลิชันอนุสาอาตามุไมเนสวันลูกคอร์เรปาเฟ่เนกติคอร์เรลิชันลูกคอมเนียนเท่าบอกมาอากงจ่ายเอาเนียนเนียนเท่าบอกมาไม่จ่ายเอาเนียนเนี่ยลิปเดียนนี่เปรียบเดียนนี่เปรียบเดียนเนี่ยตัวไล่เด็กเข้ามาอาตามุสิรุปว่าเอ็กเราอยากได้สุย โพสต์คอร์เรลิชันแต่มันมุสตองโพสต์เรลิชันเช่นสาวบอกมุติวิตชุนี้มาคอร์เรลิชันลูกคอร์เรตชุนี้มาเรลิชันเช่นสัตว์เจ้าแต่เนื้อตรงนี้สิ่งที่เดือดร้อนลงยาเร่ได้แบบตัวเองใจเสียอดตาบอกมุติแต่แกลูจิโร่ป้ายนั้นสุดเลยสตองเอาไปเสียมาเลยโน้เนกาทีฟคอร์เรลิชันแต่มันมุจิโร่ป้าย ผู้เอาเยาว์ปีสุนีผู้เอาเยาว์ปีสุนีปอยต์ตรีวิผู้พัฒนาตัวเรื่องตัวโพสต์อับเสนาเรื่องตัวโนอับเสนาแต่นี่อาจจะเป็นเพราะว่าตอนนี้จอมที่มาเต้นเนี่ยสรุปตามบทที่ลุ่มเนี่ยที่ลุ่มสาวเนี่ยลุ่มเนี่ยโนตามบทสามวิเนกาทีฟ
အနှုတ်ဆိုတော့ negative အဒီနဲ့ဒီဒီကြားထဲမှာအများကြီးကနန်းကွာအဲ့ဒါကြံခဲ့တာဒါပါလဲမသိမပါလာဘူးပြီးတော့ပုစတ်အတွက်တဲ့ point 7 to point 6 to ဆိုဘာလို့အမှန်မသိပဲနေအဲ့ဒါလေးဆို point 5 power ချင်မှရှင် moderate လို့ပေါ့ moderate လို့တကယ်လို့များဒီပြန်ကြက်ကဘယ်မှမှမရှိဘူးအကုန်လုံးရှောက်ပြန်နေတယ်ဆိုရင်ဒီဒီစက်တက်ချက်ကမှားနေ no relationship တနည်းအားဖြင့်ပြောရင်မိုးရွာတာနဲ့မုတ်ကရောင်းရတာနဲ့ဘာမှမဆိုင်အကျိုးတရားမရှိဘူးမိုးပြင်းပြင်းရွာလို့စဘာမထွက်အဘလို့လဲဆိုတဲ့ကနေရမိုးရွာတာကအခြားနေရာမှာအဆက်တွေ့ချက်မရှိဘူး relation မရှိဒါမျိုးတုံ့တက်ချက်ရေးတဲ့အခါမှာဒါတွေသုံးသုံးနှချက်ရေးပါဆိုတာဒါဒါတွေပတ်ထားဖို့ဒါတွေမှတ်ထားမှသုံးနှချက်ရေးလို့ရပြီးရင် correlation coefficient ပုံသင်ကြီးချက်ထားမယ် gamma တနည်းဖြစ်ပြော r equal to number of sigma xy minus sigma x sigma y by square root of n sigma x square minus sigma x the whole square ဝင်ပေါ်မှာနှစ်ထပ်ဆို the whole square လို့သုံးမယ်into မြောက်တာ into n sigma y square minus sigma y the whole square ပြီးရင်အများတိုင်းပဲ correlation coefficient တမှုဒီအနုတ်တင်အပေါက်တင်ကြားထဲမှာပဲရှိရတာဒီမှာပြောပြီးပရမဇောပုစ္ဆာစာတွက်မယ်တွက်ပါပြထားလဲဆိုတော့ calculate တွက်ချက်ပါ correlation coefficient correlation ဆက်တွက်ချက်နောက်ဖို့ကိန်းကြီးစာခိုင်းနေစာခိုင်းနေသူပေးထားတာ sigma တန်မှုတွေ sigma data တွေပေးထားတယ်ကိုပုံနေနည်းရရင်ရပြီပုံနေနည်းချက်ထားရမယ်ပုံနေနည်းချက်ထားမယ်ဂါမာလို့လည်းဖတ်ရင်ဖတ်တယ်တချို့လည်း r လို့ပဲဖတ်ရင်ဖတ်တယ် r equal to n sigma xy minus sigma x sigma y by square root of n sigma x square minus sigma x the whole square into n sigma y square minus sigma y the whole square ပုံနေနည်းကိုခဏခဏရုပ်ပြမှခလေးရလည်းကြက်လို့ရမှာခဏခဏမရုပ်ပြရင်ခလေးကြက်လို့မရလို့ရှိရင်ချက်ချင်းစိတ်မရှိတော့လည်းနည်းခဏခဏရေးဒီပုစာနဲ့စောစောပုစာနဲ့အမျိုးအစားတူတူပဲပုံနေနည်းရရဒီမှာဒါမျိုးမှတ်ချက်ရေးခိုင်းနေ discrete interpret ဆိုတော့ဒါမှတ်ချက်ရေးခိုင်းမှတ်ချက်ရေးခိုင်းတော့ 0.7 ဆိုတော့ဘာရေးရမှန်းဘာရေးရမှန်းပြီးတော့လူလည်းကြောက်တော့ positive linear correlation ပဲရေးတယ် perfect လားstone la wheat la ba ma ma ye du le ja da da ha a 7 so in moderate du ya shit shit na jaw ma du a stone tong ju tong win shi di da kha six ma tan mo ma pe u phat chain ja sia li be pe tha phat chain ja sia pe yin ko lo wa me lo di nga kwet swae me nga kwet se me x ye y ye x y ye x square ye y square pe yin thong san dai me အဲဒီတံပိုးတွေကိုအကုန်ပေါင်းထားမယ်အောက်မှာဒီအောက်မှာအကုန်ပေါင်းရမယ်ဒီဟိုဟာလို့၃လိုင်းနဲ့ပေါင်းကြမလို့မရဘူးဒီဟာကြတော့အကုန်ပေါင်းထားမယ် x အကုန်ပေါင်းမယ် y အကုန်ပေါင်းမယ် xy အကုန်ပေါင်းမယ် x2 အကုန်ပေါင်းမယ် y2 အကုန်ပေါင်းမယ် y2 အကုန်ပေါင်းပြီးတော့မှပုံနေနည်းကိုမှောင်ချက်ပုံနေနည်းမှောင်ချက်ပြီးပုံနေနည်းကိုအစားထိုးနိုင်အောင်ကြိုးစား i equal to n sigma xy minus sigma x sigma y pi square root of n sigma x square minus sigma x the whole square into n sigma y square minus sigma y the whole square ပြီးတော့မှရှင်းလိုက်မယ်ရှင်းလိုက်တဲ့အခါမှာအပြေအပေါင်းနဲ့ထွက်အပေါင်းနဲ့ထွက်တဲ့အတွက်ပါရရမလဲဆို positive point 8 ထက်ကျော်တဲ့အတွက် storm လို့ရေးမယ် storm positive relationship relationship လို့ရေးလိုက်ရတယ်သူ့ပုံသူကဒီမှာ relationship လို့ရေးထားလို့ကျွန်တော်က relationship လို့ရေးတာတကယ်လို့ဒီမှာ correlation လို့ရေး correlation လို့ပဲရေးမေကွန်တိုင်းနဲ့ကြီးမယ်တူတူပဲအတိတ်ပဲဟာပြီး linear regression ဒါအတန်းကြီးတဲ့အထိအမှန်တန်အသုံးဝင်နေအရာဝတ္ထုတွေကိုဒါတိုင်းတာတိစစ်လုပ်တဲ့ဒေတာတွေကအများကြီးသုံးပါအများကြီးသုံးတဲ့အတွက်ဒါတိချာကြည့်ထားမယ် linear ဆိုမြင်းဖြောက်မြင်းဖြောက်ရဲ့ညီညာချင်းကိုညီထားတာဟို coordinate geometry မှာမြင်းဖြောက်ရဲ့ညီညာချင်း y = mx + c အဲ့ဒါကိုညီထားတာဒီပါအိတ်ဆက်ချရမြောက်ပေါ်ပြန် m ပဲတနည်းအားဖြင့်ပြောရင်ဒါပါလဲဆို slope variant တနည်းအားဖြင့်ပြောရင်အဲ့ဒါပဲအဲဒီဟာပါလဲဆို y ဝင်ရွက်ဖြတ်မှတ်
ဒါနဲ့တူတူပဲလဲဆိုရင်မြင်းချောင်းရဲ့ညီမြချင်း y equal to mx plus c နဲ့တူတူပဲ m ဒါ m တန်ဖို့ဒါ y ဝင်ရဲ့ဖြတ်မှတ် y intercept ပြီးပုံနဲ့ညှက်ထားမယ် a a ဟိုလိုချင်း sigma y sigma x square minus sigma a sigma x y by n sigma x square minus sigma a the whole square တနည်းတစ်ခုတတိထားမှာ a နဲ့ b နဲ့မှာပိုင်းချေတူတူပဲ in a binary ma pai jit tu pai ngwe le ba ma au jet pai ngwe ma au jet me n sigma x y minus sigma x sigma sigma wa belo lu le ja le so b o belo jet ta le so x y ba le na ku lo ta ku a kwe yi de ta ku a twe yi de twe yi de the ma n ne myaw de a lu li mat tha yin b ya a lwe lu ya pai ji a tu tu ba phit de a twe pai ji a na ku lo x parama che ma a nyai dai me sigma x la de naw ba nout lat bi ya a nyai dai tadit tha ji poun nei ni dai ma นะทักกะน้อมมาล่ะดิเอ๊ะอปอลีโอเวตาออเจเอ๊ะอปอลีอ่ะจะขัดขณะๆมาเลยเรารู้เลือดแท้ๆเอ๊ะอปอลีอ่ะขณะๆจะมาอย่างเกษาเจจะบินตนาปัญญามาป่าวปุ๊บตีนี้เวอะดิกะดิมาตัว frequency เสียไปท่าได้frequency เสียไปท่าได้ด้วยดิมา4กว่าซวยมั้ยดิมา linear regression จ้ะรอนักกว่าไม่รู้ y square มาป่าวลูก by square ပါ တတိထားကြည့် by square မှာပါတဲ့အတွက်အားလုံးပေါင်းပတ်တန်ကွက်ပဲရှိလဲဆို 4 ကွက်ပဲရှိမယ် x ရဲ့ y ရဲ့ x y ရဲ့ x square ပြီးလို့ရှိရင်ထုံးစံတိုင်းမဲ့အားလုံးပေါင်းထားပေါင်းထားပြီး a ဆက်ဆံ a ဆက်ဆံမဲ့ပုံနေမျိုးမှောက်ကျက်ကဏ္ဍအစားတွင်ထွက်လာမယ် b b ကဏ္ဍအစားတွင်ဒီမှာထွက်လာပြီးတဲ့အခါမှာသူကပုံ a တန်မှုနဲ့ b တန်မှုထွက်လာရင်ဒီပုံနေမျိုးတဲ့အစားတွင်မဲ့ linear regression y equal to a plus bx a plus bx ဆို a တန်ဖို့ထည့်မယ် b တန်ဖို့ထည့်မယ် လူချင်းနဲ့တန်ဖို့ထည့်လိုက်လူချင်းနဲ့ဖြေရ တခုတတိထား y square မပါဘူးဒီထဲမှာ y square လုံးဝမပါဘူးဒီပုံနဲ့မြတ်တာအတုံးတဲ့မယ်နောက်ပိုင်းအရင်ကဆိုကျွန်တော်တို့ကျွန်တော်ကျောင်းသားဘဝတော့ဆိုရင် physics မပါဘူးဘိုင်ကိုတယောက် ဘိုင်ကိုဆရာတယောက် MSc thesis လုပ်တဲ့အခါကျတော့သူကဆက်တဲ့ချက်နှစ်ခုယူလာပြီးတဲ့အခါမှာ linear regression ဆွဲခိုင်းတော့အဲ့ဒါပြောပြတယ် တို့အဖြစ်ထွက်တတ်ထုတ်တဲ့အခါကျတော့တွတ်တာလေးပါတော့အဲ့ဒါဒီဟာဒီနည်းနဲ့တွတ်သွားသူတို့တက်ခွမျိုးစိတ်ကိုရေအမျိုးအစားနဲ့ဆက်တွေ့ကြတက်ခွကိုအစစ်ပူွားတယ်ပွိုင်းစစ်နဲ့ပေးစစ်နဲ့ဆိုလို့ရှိရင်တက်ခွအယောင်မပြောင်းွားဘေ့စ်ပူွားတယ်ဆန်ပွိုင်း 1 ဆိုလို့ရှိရင်တက်ခွအယောင်ပြောင်းွားတာအဲ့ဒါကိုလေ့လာတော်တော်စိတ်ဝင်စားဖို့တော့ကောင်းတယ်သူကအဲ့မှာဒုက္ခဆရောက်တာဘာလဲပါဒုက္ခရောက်လဲဆို p7 ဆိုတဲ့ရေကိုရှာမတွေ့အဲ့မှာဒုက္ခဆရောက်ဟိုကြီးကြီးကျယ်ကျယ်ရေးထားတယ်ရေတွေမှာရေဘူးတွေမှာ p7 p7 ဆိုပြီးရေးထားတယ်သူကအဲ့မှာ စမ်းလိုက်တဲ့အခါမှာသူကအရင်စမ်းလိုက်တယ်ရေရဲ့အာနိသင်ကို စမ်းလိုက်ပြီး7လား 7.1 လား 7.2 လား 7.3 လားဆိုစမ်းလိုက်စမ်းလိုက်ပြီးမှတက်ခွတို့လိုက်တာနဲ့တက်ခွအယောင်တန်းပြောင်းသွားအဲ့ဒါကိုလုတ်တဲ့လူပါဘယ်လူလဲဆိုမကူလမ်းမှာပန်းကွေတောင်နဲ့တယောက်ကအဲ့ဒီဟာပြီးစစ်လို့ပြီးစစ်လို့တော့သူတွတ်မယ်လို့တော့ကျွန်တော်စီအခုညီလာကောင်းအဲ့မှာရေးစရာထိုင်ပြောတော့ဘာပြောလဲဆို p7 ကိုရှာမတွေ့ဘူးနောက်ဆုံးကြမှာp7ရေကိုလူကျင်တော့ဘာလို့ရလဲဆိုတော့ duna se tho de se tho mo yu ba da ra ma mo yu phwin pi lo chachin ma tong lai khana le de ma tha le de ma so da khwe kan de ma alon paik khan de ma yangon tak kru alon paik khan de ma khana le ni yo ji ya da pyu wa twa ta chu le ti lein ai ji de ma pa de oxygen ya pyu kwe lwe ai ma ta yaung ne swae paung the lai chachin pyaung wa ပြောင်းသွားပြီးတော့သူက base မဟုတ်အက်စစ်ကုန်တတိနည်းနည်းလေးညွေသွား 6.9 ပဲဖြစ်7.1 ပဲဖြစ်7 အတိကိုမရဘူး
Now, Jaro Babalova, so Poppy, Moe Poppy, Chichitan, the Pau Tua. I don't know how young John Les of the Qua Yaw Moe Bom, the young John Le Moon, Lila. အဲ့ဒါအတန်းကြီးတဲ့ခါကျတော့မှာသူကဘာလို့ရမှာမသိဘလူလိုက်တင်ခိုင်းရမှာမသိအဲ့ဒါလေးအပိုင်းလေးကျတော့မှာဒါလက်တွေ့တုံးတဲ့အပိုင်းကြီးပေါ့အဲ့စတက်တစ်စစ်ပြနောက်တစ်ပုဒ်ဒီတိုင်းပဲဖတ်ခြင်းများတရားပေးထားတယ်ဖတ်ခြင်းများတရားပေးထားတဲ့အတွက်ဒီမှာတရားစာဆွဲတယ်တရားစာဆွဲတဲ့အခါမှာဒီတစ်ခါ correlation position မှာမိထားတယ် equation of regression line လည်းမိထားတယ်ပြီးတော့၅ခွက်ဆွဲမယ်အဲ့ဒီဆက်ya ya x square ya y square ၅ခွက်ဆွဲပြီးတဲ့အခါမှာဒီတိုင်းပဲ correlation coefficient ကိုရှာမယ်ကြားလိုက်တဲ့အခါမှာအပေါင်းနဲ့ထွက်တယ် positive 0.9 ဖြစ်တဲ့အတွက် strong ပြီးတော့ဒီစံတက်ချက်ကတအားကောင်းတယ်လို့ပြောတယ် strong positive relation ship ပြီးတော့မှထုံးစံတိုင်းမဲ့အေရှာမဲ့ပုံနေနေတဲ့အစားအသွင်းမဲ့ဒီရှာမဲ့ပုံနေနေတဲ့အစားအသွင်းမဲ့ဒီပြီးတော့မှရလာတဲ့အီတန်မှုနဲ့ဘီတန်မှု regression line y equal to a plus b is equal to အစားအသွင်း